တော်အောင်ဆန်းစုကြည်နှင့်ထိုင်းနိုင်ငံသားယာယီဝန်ကြီးတွဲဆောင်မှုသည်ပြည်ထနာပြည်လေ၏အတွက်တကားပေါက်တစ်ခုပွင့်လာခြင်းဖြစ်ကြောင်းဥကိုကိုကြီးသုံးသက်ချက်တွေအပြင်စစ်ကောင်စီအနောက်မြောက်တိုင်းစစ်ဌာနချုပ်အတွင်စစ်ကောင်စီတပ်သားအချင်းချင်းလေကြောင်းမှမာရင်းပစ်ခတ်မှုများအပြင် PDF ကိုငွေလှူဒန်းသည့်တရင်များကြောင့်ကြရက်ရိုက်ခတ်နေတဲ့တရင်အပြင်လုံခြုံရေးဆောင်ရွက်ဖို့ရှိနေသေးတယ်လို့စစ်ကောင်ဆောင်ဗားကြောင့်လေတံပစ်တာလဲဆိုတဲ့သုံးသက်ချက်ဆောင်းပါးတွေပါတင်ဆက်ပေးခြင်းပါတယ်ပြီးခဲ့သည့်ရက်ပိုင်းအတွင်းကထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမှုဝီနိုင်းနှင့်ဒေါ်အောင်ဆန်းစုကြည်တို့နေပြည်တော်တွင်တွေ့ဆုံခဲ့ကြောင်းသတင်းထွက်ပေါ်လာမှုနှင့်ပတ်သက်၍အဆိုပါတွေ့ဆုံမှုသည်မြန်မာနိုင်ငံ၏အကျက်အတဲကိုပြည်လဲစေမိ။တကားပေါက်တစ်ခုပွင့်လာသည်ဟုသုံးသက်ကြောင်းပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောပါရယ်ထိုင်းနိုင်ငံသားရေးဝန်ကြီး၏မြန်မာပြည်ခရီးစဉ်တွင်ဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံခဲ့မှုအပေါ်ရင်း၏အမြင်ကိုမေးမြန်းစဉ်ဦးကိုကိုကြီးကပြန်လည်ဖြေကြားခဲ့ခြင်းဖြစ်ပါရယ်တဟာပြည်ထနာပြည်လဲဖို့အတွက်တကားပေါက်တပေါက်ဒရင်ပေါက်တပေါက်ပွင့်လာတယ်လို့သုံးသက်တယ်လို့ဦးကိုကိုကြီးကပြောပါတယ်ထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမိုဝီနိုင်းသည်ပြီးခဲ့သည့်ဇူလိုင်လ9ရက်ကမြန်မာနိုင်ငံသို့လာရောက်ခဲ့ပြီးဂျင်းဤခီးစဉ်အတွင်းနေပြည်တော်အချုပ်ထောင်တွင်ထိမ့်သိမ်းခံထားရသည့်ဒေါ်အောင်ဆန်းစုကြည်နှင့်တွေ့ဆုံခဲ့ခြင်းဖြစ်ပါတယ်အဆိုပါတွေ့ဆုံမှုနှင့်ပတ်သက်၍မစ္စတာဒွန်ပရာမိုကအာဆီယံတိုင်းဝိုင်းကိုအတိပေးပြောကြားထားပြီးမြန်မာအစိုးရဘက်ကလည်းတွေ့ဆုံခဲ့သည့်ဆိုသည့်သတင်းမှာမှန်ကန်ကြောင်းယမန်နေ့ကအတိပြုပြောကြားထားပါတယ်အဆိုပါတွေ့ဆုံမှုမှာထိုင်းနိုင်ငံသားရေးဝန်ကြီးနှင့်ဒေါ်အောင်ဆန်းစုကြည်တို့နှစ်ဦးလည်းလွတ်လပ်စွာတွေ့ဆုံဆွေးနွေးခွင့်ပြုခဲ့ခြင်းဖြစ်ပြီးတွေ့ဆုံချိန်တနာရီခွဲဝန်းကျင်ကြာမြင့်ကြောင်းနာဆာကသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကပြောထားပါတယ်နှစ်ယောက်ချင်းတွေ့ဆုံလာပဲဖြစ်ပါတယ်တွေ့ဆုံချိန်ကတော့တနာရီခွဲနီးပါးလောက်ကြာမြင့်ပါတယ်နှစ်ယောက်ချင်းလူလူလက်လက်တွေ့ဆုံတာဖြစ်ပါတယ်နှစ်ယောက်ချင်းတွေ့ဆုံတာဖြစ်တဲ့အတွက်ဆွေးနွေးချက်တွေကိုတော့အသေးစိတ်ကျွန်တော်တို့မသိရှိပါဘူးလို့ဇော်မင်းထွန်းကဆိုပါတယ်ယခင်ကအာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကပါဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပြုရန်တောင်းဆိုမှုများရှိခဲ့တော်လဲနာဆာကအနေဖြင့်အမှုများမပြီးပြက်သေးသည့်အတွက်ဟုအကြောင်းပြကတွေ့ဆုံခွင့်ကိုညှင်းပယ်ထားခြင်းဖြစ်ပါတယ်ရင်းကဲ့သို့ညှင်းပယ်ထားရမှာယခုကဲ့သို့လက်ခံတွေ့ဆုံခွင့်ပြုခဲ့ခြင်းသည်အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းနှင့်ဒေါ်အောင်ဆန်းစုကြည်တို့ပထမဆုံးအကြိမ်တွေ့ဆုံခွင့်ရခဲ့ခြင်းလည်းဖြစ်ပါတယ်။လက်ရှိအချိန်ထိဒေါ်အောင်ဆန်းစုကြည်အပေါ်လူလူထောက်ခံမှုအခိုင်အမာရှိနေသည့်အတွက်ယခုကဲ့သို့တွေ့ဆုံခွင့်ပြုခြင်းသည်ပြည်ထနာပြည်လဲရေးအတွက်လမ်းစပေါ်လာနိုင်သည်ဟုယူဆသည့်အတွက်တွေ့ဆုံခွင့်ပြုခြင်းဖြစ်နိုင်ကြောင်းလည်းဦးကိုကိုကြီးကသုံးသပ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့လူလူထောက်ခံမှုအခမ်းကဏ္ဍဟာလည်းအခုချိန်ထိကြီးကြီးမားမားရှိနေတဲ့အခါကြတော့ဒီလိုမျိုးဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံတကာအဲ့တဲနဲ့တွဲဆောင်ခွင့်ပေးလိုက်တဲ့အတွက်ကြောင့်လက်ရှိပြည်ထနာဖြည့်ရှင်းမှုအတွက်တစုံတရာလမ်းစပေါ်လာလိမ့်မယ်လို့မျှော်လင့်ပြီးဆောင်ရွက်တာလည်းဖြစ်နိုင်ပါတယ်လို့ဦးကိုကိုကြီးကဆိုပါတယ်။ယခုတွဲဆောင်မှုမတိုင်မီပြီးခဲ့သည့်ဇွန်လကုန်ပိုင်းအတွင်းကမြမအရေးအလို့သဘောဆွေးနွေးပွဲတစ်ရက်ကိုထိုင်းနိုင်ငံကကမ္ဘာကထားပြုကလှုပ်ဆောင်ခဲ့ပြီးတရုတ်နဲ့အိန္ဒိယကဲ့သို့အိန္ဒိချင်းအင်အားကြီးနိုင်ငံများတက်ရောက်ခဲ့ပြီးအာဆီယံအဖွဲ့ဝင်နိုင်ငံအချို့လည်းတက်ရောက်ခဲ့ကြပါတယ်။အဆိုပါမြမရေးအလို့သဘောတွေ့ဆုံဆွေးနွေးပွဲသို့မြမအစိုးရနိုင်ငံသားရေးဝန်ကြီးလည်းတက်ရောက်ဆွေးနွေးခဲ့ပြီးအင်ဒိုနီးရှားနိုင်ငံတွင်ကျင်းပမည့်အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးမတိုင်မီယခုကဲ့သို့တွေ့ဆုံခဲ့မှုသည်မြမနိုင်ငံရေးအကျက်တဲအားဖြည့်ရှင်းရန်တစုံတရာအပြောင်းအလဲဖြစ်ပေါ်လာနိုင်ခြေရှိကြောင်းသုံးသပ်မှုများလည်းရှိနေပါသည်စစ်ကောင်စီအနောက်မြောက်တိုင်းစစ်ဌာနချုပ်အတွင်စစ်ကောင်စီတပ်သားအချင်းချင်းလေကြောင်းမှမာရင်းပစ်ခတ်မှုများအပြင်PDF ကိုငွေလှူဒန်းသည့်တရင်များကြောင့်ကြရက်ရိုက်ခတ်နေတဲ့တရင်နဲ့တင်ဆက်ပေးခြင်းပါတယ်။မုံရွာမြို့အခြေစိုက်အနောက်မြောက်တိုင်းစစ်ဌာနချုပ်။နမခအတွင်းလေရင်ပစ်ကူများမှစစ်ကောင်စီတပ်သားချင်းချင်းမှားယွင်းပစ်ခတ်မှုများနှင့်တပ်မိသားစုဝင်များကတော်လှန်ရေးတပ်ဖွဲ့များထံအလူငွေလှူဒန်းမှုများရှိသည့်ဆိုသောတရင်များကြောင့်တပ်တွင်းကြရက်ရိုက်နေကြောင်းသိရပါတယ်။စစ်ကောင်စီတပ်သားချင်းချင်းလေကြောင်းမှမှားယွင်းပစ်ခတ်မှုများကြောင့်တပ်တွင်းစစ်ဆေးမှုများရှိနေပြီးအလူငွေလူတန်းတီဆိုခြင်းကြောင့်စစ်ကောင်စီတပ်မိသားစုများကိုလည်းခေါ်ယူစစ်ဆေးမှုများရှိနေကြောင်းတပ်တွင်းတရင်ရင်မြစ်ထံကသိရပါဗယ်ခုနောက်ပိုင်းချင်းချင်းမှာပြစ်မိတာတွေကိုတက်ဖွဲ့ချင်းပြစ်ကူသွားတဲ့အခါမှာမှားချက်မိတာတွေများလာတာကြောင့်အထက်ကမသိရအောင်ဖုံးဖိထားရတာတွေရှိတယ်နောက်တစ်ခုကဟုတ်မဟုတ်တော့တေချာမသိရသေးဘူးပေါ့ PDF တွေကိုထောက်ပံ့နေတယ်ဆိုတဲ့တရင်ကြောင့်တပ်တွင်းကစစ်တီမိသားစုတွေကိုစစ်နေတယ်လို့မုံရွာမြို့ရှိတက်တွင်းသတင်းရင်းမြစ်တအူးကအေယာဝတီတိုင်းသတင်းဌာနကိုပြောထားတာပါပြီးခဲ့သည့်ဇူလိုင်12ရက်နေ့ညနေ4နာရီခန့်ကစကိုင်းတိုင်းရင်းမာပင်ခရိုင်နုံကြီးကျေးရွာအနီးတွင်ဒေသကာကွယ်ရေးတပ်ဖွဲ့များနှင့်စစ်ကောင်စီတပ်တို့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီမှလေရင်ပစ်ကူများခေါ်ယူတိုက်ခိုက်ခဲ့ပြီး
နမခမ MI35 ဖြင့်နှစ်ကြိမ်လာရောက်ဘုံကျဲတိုက်ခိုက်ခဲ့ရာဒင်းတို့အချင်းချင်းပေါ်သို့မှားယွင်းပစ်ခတ်မိသဖြင့်စစ်ကောင်စီတပ်သားအများအပြားထိခိုက်ဒေဆုံးခဲ့ကြောင်းဒေသခံများထံကသိရပါသည်။မုံရွာနမခကနေရဟတ်ရင်က၄နာရီလောက်တက်လာပြီးရင်းမာပင်မြို့အရှိတ်မှာရှိတဲ့ကျေးရွာတွေကိုတနာရီနီးပါးကြာပစ်ခတ်ခဲ့တာပါ။အထက်အမြင့်ကြီးကနေပစ်တာထိကျင်ရာထိဆိုတဲ့ရန်ပစ်တဲ့သဘောပေါ်ဗျာ။သူတို့တပ်ဖွဲ့ပေါ်ကလည်းမှားကျဲချမိလို့20ဝန်းကျင်လောက်ထိတယ်။စေယုံကိုတဲသွားကြတယ်လို့ရင်းမပင်တဲ့ခံတူကပြောပါတယ်ထို့ပြင်စားလင်းကြီးမြို့နယ်ကြောက်မြက်ရွာမှာထွက်လာသည့်စစ်ကောင်စီတပ်သားများကိုတိုက်ပွဲများတွင်လည်းလေရင်ပစ်ကူရာတွင်မှားယွင်းပစ်ခတ်မှုများကြောင့်ထိခိုက်ဒေဆုံးမှုများရှိခဲ့ကြောင်းသိရပါတယ်ရင်းစစ်ကိုင်းတွင်ရှိဒေသကာကွယ်ရေးတပ်ဖွဲ့ထံသို့မုံရွာအနောက်မြောက်တိုင်းစစ်ဌာနချုပ်နမခါမစစ်ကောင်စီတပ်မိသားစုဝင်ချို့မှအလူငွေများလှုပ်ဝက်ထောက်ပံ့လှူဒါန်းမှုများရှိကြောင်းမုံရွာခရိုင်အမှတ်5တပ်ရင်းကထုတ်ပြန်ထားတာပါလူဒန်းသူများဤလုံခြုံရေးကြောင့်အသေးစိတ်ထုတ်ပြန်နိုင်ခြင်းမရှိသေးပဲဆက်လက်လူဒန်းနိုင်ရန်အတွက်ဖော်ထုတ်ခြင်းမရှိကြောင်းရင်းအဖွဲ့မှပြောဆိုထားပြီးတပ်တွင်းမိသားစုမှလူဒန်းခြင်းရှိမရှိကိုမူအေယာဝတီတိုင်းသတင်းဌာနအနေဖြင့်စုံစမ်းအတည်ပြုလျက်ရှိပါတယ်စကိုင်းတိုင်းတွင်နယ်မြေတည်ငြိမ်၍ထိန်းချုပ်နိုင်ခြင်းမရှိသည့်အတွက်ဟုဆိုပါတပ်ရင်းမှုများကိုအစဉ်စဉ်ပြောင်းလဲ၍ရာထူးရွှေဆိုင်မှုများရှိခဲ့ပြီးဗိုလ်ချုပ်တန်းထိုက်ကိုဖမ်းဆီးပြီးနောက်လူမြင်ကွင်းရှိထုတ်ပြခဲ့တော်လဲလက်ရှိတွင်မူစကိုင်းတိုင်းကိုနေပြည်တော်မှတိုက်ရိုက်ညွှန်ကြားမှုများပြုလုပ်နေကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရပါတယ်လုံခြုံရေးဆောင်ရွက်ဖို့ရှိနေသေးတယ်လို့စစ်ကောင်းဆောင်ဘားကြောင့်လေတံပစ်တာလဲဆိုတာတုံ့တက်တင်ပြပေးခြင်းပါတယ်နိုင်ငံတွင်းမှာလုံခြုံရေးတည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်ပြီးအပြည့်အဝဆောင်ရွက်နိုင်ရေးအလေးထားဆောင်ရွက်ဖို့အတွက်လိုအပ်ချက်များစွာရှိနေသေးတယ်လို့အာနာသိန်းစစ်ကောင်းဆောင်ကဇူလိုင်လ23ရက်ကမနေ့ကပြောကြားလိုက်ပါတယ်မဲစင်းရင်ကြောင်းပြပြီးစစ်တပ်က2022ခုနှစ်ဖေဖော်ဝါရီလ1ရက်မှာအာနာသိန်းပြီးအရေးပေါ်ကာလကြီးညာတာနှစ်နှစ်သက်တမ်းကုန်ဆုံးသွားပေမဲ့တာမန်မဟုတ်တဲ့အခြေအနေဆိုပြီးနောက်ထပ်6လဆက်လက်သက်တမ်းတိုးထားတာပါအဲ့ဒီအရေးပေါ်ကာလဟာလည်းလာမယ့်ဇူလိုင်လ31ရက်မှာကုန်ဆုံးဖို့နှစ်ပတ်ကျော်လိုမှာအာနာသိန်းစစ်ကောင်းဆောင်ကနေပြည်တော်ကစစ်ကောင်စီအစိုးရအဖွဲ့အစည်းဝေးမှာအခုလိုလေတံပြစ်ပြောဆိုလာတာပါသူမကြသေးခင်ကရခိုင်မှာပြောသွားတဲ့စကားသွားလာရတော့အခြေအနေတွေကရွေးကောက်ပွဲလုပ်ဖို့အတွက်သူတို့ထိန်းချုပ်နိုင်တဲ့အခြေအနေမရှိသေးဘူးလို့ပြောသွားတယ်ကြည့်ရတာတော့အခု6လသက်တမ်းကုန်သွားတဲ့အခါမှာထတ်တိုးလိမ့်မယ်လို့ကျွန်တော်ယူဆတယ်လို့နိုင်ငံရေးလေလာသူဦးရဲထွန်းကဆိုပါတယ်စစ်ကောင်းဆောင်ကတော့ဒီနှစ်2023ခုနှစ်အတွင်းမှာတော့ဇူလိုင်လ17ရက်အထိအကြမ်းဖက်ပောက်ခွဲဖျက်ဆီးမှု400ကျော်တေဆုံသူ900ကျော်အကြမ်းဖက်ဖြစ်စဉ်ညော့သွားပေမဲ့ဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့မနေ့ကအစည်းအဝေးမှာဆိုပါတယ်အကြမ်းဖက်မှုဖြစ်စဉ်တွေထဲမှာစကိုင်းတိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့ကအဆိုးဆုံးဖြစ်တဲ့အတွက်ပြည်သူလုံခြုံရေးအတွက်အခုထက်ပိုမိုဆောင်ရွက်ကြဖို့လိုအပ်ကြောင်းနဲ့လုံခြုံရေးတာဝန်ထမ်းဆောင်ချိန်မှာရဲတပ်ဖွဲ့ဝင်တွေတေဆုံတာဖြစ်ပေါ်ခဲ့တယ်လို့လည်းပြောပါတယ်စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကတော့ NUG နဲ့ PDF တို့ကြောင့်ကြေးရွာရက်ကွက်အုပ်ချုပ်ရေးမှုတွေအပါအဝင်လူပေါင်း6000ကျော်အသက်ခံထားရတယ်လို့ဇူလိုင်လ6ရက်ကထုတ်ပြန်ထားပါတယ်။ဒါပေမဲ့2020ပြည်နှစ်ရွေးကောက်ပွဲအနိုင်ရဒီချုပ်ပါတီကတော့မဲစင်းရင်အကြောင်းပြပြီးအာဏာသိမ်းတာဟာတရားမဝင်တယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းတယ်ကြေညာထားတာလည်းရှိပါတယ်။အာဏာစသိမ်းကလေးကတရားမဝင်ဘူးဆိုတာကျွန်တော်တို့ကြေညာထားပြီးသားပါအဲ့ဒီမူအတိုင်းပဲကျွန်တော်တို့ဆက်လက်ကန်ဆောင်ထားဆဲဖြစ်ပါတယ်အာနာသိမ်းပြီးတဲ့နောက်ပိုင်းမှာရှိတဲ့ပြည်မှုတွေအားလုံးကိုသူတို့ရင်ဆိုင်ရမှာဖြစ်ပါတယ်လို့ဒီချုပ်ပါတီရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်ဦးဘိုဘိုဦးကပြောပါတယ်ပြီးခဲ့တဲ့2023ခုနှစ်ဖေဖော်ဝါရီလကနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီကလုံးအစည်းအဝေးမှာမြို့နယ်ပေါင်း330အနက်198မြို့နယ်မှာယာနုံပြည့်ထိန်းချုပ်နိုင်ပြီမဲ့လုံခြုံရေးအလေးထားဆောင်ရွက်ရမှာ68မြို့တီတီရောက်ရောက်ဆောင်ရွက်ရမှာ65မြို့နယ်ရှိတယ်လို့စစ်ကောင်းဆောင်ကပြောထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရကာလုံကိုတမရဒုတိယတမရ2ဦး၊လွတ်တော်ဥက္ကဋ္ဌ2ဦး၊တမရကာကွယ်ရေးဦးစီးချုပ်ဒုချုပ်နိုင်ငံခြားရေးဝန်ကြီးကာကွယ်ရေးနေဆက်နဲ့ပြည်ထရေးဝန်ကြီးစုစုပေါင်း12ဦးနဲ့ဖွဲ့စည်းထားတာပါ။အာနာသိန်းစစ်ကောင်စီကတော့ဒုတိယတမရ2ဦးမြင့်ဆွေကိုယာယီတမရဦးမြင့်ဆွေဖြစ်ကလောစီဝေးခေါ်ယူစီပြီးဒုတိယသမရနဲ့အမျိုးသားလွတ်တော်ဥက္ကဋ္ဌတို့မပါဝင်ပဲအာနာသိန်းကောင်းဆောင်ပါဝင်ကျန်တဲ့အဖွဲ့ဝင်တွေနဲ့ကျင်းပတာတွေ့ခဲ့ရပါတယ်ဒုတိယသမရဦးဟင်နရီဗန်တီယူကတော့ကျန်းမာရေးကြောင်းပြမတက်ရောက်တာဖြစ်တယ်လို့အမျိုးသားလွတ်တော်ဥက္ကဋ္ဌမန်ဝင်းခိုင်တန်းကတော့လက်ရှိအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဝန်ကြီးချုပ်တာဝန်ထမ်းဆောင်နေတာပါဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်လေး2500တာမန်မဟုတ်တဲ့အခြေအနေဆိုပြီး
အရေးပေါ်ကာလတက်တန်းကို6လထပ်မံတိုးမြှင့်တက်မှတ်ခဲ့ပေမဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီဘူးလို့ဝေဖန်မှုတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီခန့်ဥပဒေရေးရာဝန်ကြီးဒေါက်တာတီတာဦးကတော့ဖွဲ့စည်းပုံအခြေခံဥပဒေမှာတာမန်အဖြစ်ဆိုတဲ့၃နှုန်းနဲ့အခြေအနေကိုလေ့လာကြည့်ရင်အခုချိန်မှာပုံမှန်မဟုတ်တဲ့အခြေအနေတာမန်မဟုတ်တဲ့အခြေအနေကိုထည့်သွင်းစဉ်းစားရမယ်လို့ပြောထားပါသေးတယ်။ဒါအပြင်စစ်ကောင်စီရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးကလည်းအဲ့ဒီလိုတက်တန်းတိုးတာဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီညွတ်တယ်လို့သဘောထားပေးတဲ့အကြောင်းလဲစစ်ကောင်စီကထုတ်ပြန်ထားပါသေးတယ်။နိုင်ငံရေးအရာရွေးကောက်ပွဲကျင်းပနိုင်တဲ့အချိန်ပြည်သူလူထုကလွတ်လွတ်လပ်လပ်နဲ့သူတို့လိုလားတဲ့နိုင်ငံရေးပါတီကိုမဲပေးရွေးချယ်နိုင်တဲ့နိုင်ငံရေးတရက်မရောက်မချင်းကတော့သူတို့အခြေခံဥပဒေပိုက်ကိုအသုံးပြုပြီးတက်တန်းထက်တိုးနေမှာပဲလို့မြင်ရတယ်လို့နိုင်ငံရေးလေ့လာသူဦးရဲထွန်းကဆိုပါတယ်။တနိုင်ငံလုံးအနှံ့လက်နက်ကင်တော်လန်ရေးအင်အားပုံမူကောင်းမွန်လာပြီးစစ်ကောင်စီထိန်းချုပ်နေမြေအရင်ကထက်ပုံမူကျင်းမြောင်းလာတာနိုင်ငံတကာကလည်းရွေးကောက်ပွဲကိုအလင်းစလိုမလုပ်ဖို့တတိပေးထားတာတွေဟာအရေးပေါ်အခြေအနေကြီးညာတာကိုယုံသိမ့်ပြီးရွေးကောက်ပွဲကျင်းပဖို့အခက်ခဲတရက်ဖြစ်နိုင်တယ်လို့လည်းလေ့လာသူတွေကသုံးသပ်ပါတယ်ဒါအပြင်လက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပြီးစစ်တပ်ကအာဏာပြီးတိုင်သိမ်းလိုက်တာမျိုးကိုလည်းလုံဆောင်တာလည်းရှိနိုင်ပေမဲ့ဖြစ်နိုင်ချင်နေတယ်လို့လေ့လာသူတွေကပြောကြပါတယ်။တနိုင်ငံလုံးကိုစစ်အုပ်ချုပ်ရေးကြီးညာပြီးအာဏာပြီးသိမ်းတာမျိုးလည်းလုံခြုံရေးအရာအချုပ်အခြာတည်တံ့ခိုင်မြဲရေးအတွက်လုပ်မယ်ဆိုလုပ်လို့ရပါသေးတယ်။လုပ်နိုင်ချေတော့နင်းမယ်လို့ယူဆပါတယ်လို့နိုင်ငံရေးလေ့လာသူဦးဆိုင်ကြည်စင်စိုးကသုံးသပ်ပါတယ်။အဆုံးထိနားဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါရစေ။